ဒီနေ့မှာကျွန်တော်ကမိတ်ဆွေတို့ကိုဘာအကြောင်းလေးကိုဝေမျှပေးမှလဲဆိုရင် transform အစိမ်းရောင်လေးရဲ့အဝါရောင်လေးရဲ့ကိုသုံးဆွဲရင်းနဲ့စပားကိုဘလို့စိုက်ပျိုးအသုံးပြုကြမလဲအသုံးပြုစိုက်ပျိုးကြမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ကမိတ်ဆွေတို့ဝေမျှပေးချင်ပါတယ်ခင်ဗျဟုတ်ကဲ့ပါဒါဆိုရင်မိတ်ဆွေတို့ကအခုဆိုရင်မိုးစပားတွေလာတော့မယ်အဲ့ဒီမှာဆိုရင်4လပိုင်း5လပိုင်း6လပိုင်းဆိုရင်စပားရာသီစပါတော့မယ်အဲ့ဒီစပားရာသီတွေအတွက်ကိုကနေပြီးတော့ transform ချောင်းကိုတေးသေးချာချာသိမယ်ဆိုရင်သုံးဆွဲပုံအညွှန်းကိုသာတေးချာသိမယ်ဆိုရင်မိတ်ဆွေတို့ရွေးချယ်လို့ရပါတယ်အခုကာလမှာမြေစီတွေအရန်စေးတက်နေတယ်စီစေးတွေတက်နေတယ်အဲ့အတွက်တောင်သူတွေအတွက်အဖက်ဖက်ကနေကုန်ကျစရိတ်တွေအရန်များတယ်အဲ့ဒီအချိန်မှာမိတ်ဆွေတို့ရဲ့ကုန်ကျမှုတွေကို short ချဖို့အတွက် transform လေးကဘယ်လောက်ထိတောင်ကူညီပေးနိုင်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်ကဒီနေ့မိတ်ဆွေတို့ဝေမျှပေးချင်ပါတယ်ခင်ဗျဒါဆိုရင်ကျွန်တော်ကဒီနေ့ transform နဲ့စပားကိုဘလို့စိုက်ပျိုးအသုံးပြုကြမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ကမိတ်ဆွေတို့ဝေမျှပေးချင်ပါတယ်ဒါဆိုရင်မိတ်ဆွေတို့ကစပားကိုစိုက်တယ်စပားမှာဆိုရင်ရက်90စပားရှိတယ်ပြီးလို့ရှိရင်ရက်120စပားရှိတယ်ရက်150ရှိတယ်180ရှိတယ်တချို့ကကြတော့ရက်100စပားတွေပေါ့105ရက်စပားတွေစသဖြင့်ပေါ့မိတ်ဆွေတို့ညီသည့်စပားအမျိုးအစားတက်တန်းကိုပဲစိုက်သုံးဆွဲပုံစံလေးကတော့အတူတူပါပဲဗျဘလို့သုံးရမှာလဲအရင်ဆုံးမိတ်ဆွေတို့ဒီလယ်မြေတွေကိုတမန်းခုတ်မယ်ပထမဆုံးတချို့ကလဲကိုထွန်ရင်တစ်ထပ်ထွန်တယ်နှစ်ထပ်ထွန်တယ်သူကသုံးထပ်ထွန်တယ်များသောအားဖြင့်တော့အနေဆုံးကတော့နှစ်ထပ်ထွန်တယ်အကျန်းတစ်ထပ်အချောတစ်ထပ်ပေါ့ဒီလိုလဲထွန်တဲ့အချိန်မှာကျွန်တော်တို့ကမိတ်ဆွေတို့ကတရားဒီထက်တရားဒီတီးနှံတွေစိုက်ပျိုးလာတဲ့အချိန်မှာဓာတုမြေဩဇာတွေကိုပုံမှန်တိုင်းသုံးဆွဲကြတယ်တရားဒီတဲ့တရားဒီမြေဩဇာသုံးဆွဲမှုတော့ရော့သွားတယ်ဆိုတာမရှိပါဘူးပိုသုံးဆွဲလာရတာတွေပဲရှိပါတယ်အဲ့ဒီအတွက်မြေမှာရှိတဲ့အချင်းအငံဓာတ်တွေညီညွတ်မြတ်မှုတွေကတဖြည်းဖြည်းလျော်နေလာတယ်တချို့ဆိုဓာတုမြေဩဇာတွေအလွန်ကျွံသုံးဆွဲလိုက်တဲ့အချိန်မှာတီးနှံတော့အထွတ်နှုံးတိုးတယ်ဒါပေမဲ့မြေမှာကန့်စိတ်တွေကျန်နေခဲ့တယ်တန်စိတ်တွေကျန်နေခဲ့တယ်တန်ထက်တွေလွန်ကဲလာပြီဆိုရင်စပားတွေကနောက်တရားဒီစိုက်တဲ့အချိန်မှာနီတိုတွေဖြစ်လာနိုင်တယ်ပြီးလို့ရှိရင်အပင်တွေမတက်နိုင်တော့ဘူးမြေဩဇာအလွန်ကျွံကျွေးခြင်းရဲ့ဘေးထွက်ဆိုးကျိုးအနေနဲ့မိတ်ဆွေတို့နောက်ထပ်မြည်သည့်ကောင်းပိုကောင်းတဲ့မြေဩဇာတွေဘယ်လောက်ထိပဲကျွေးအပင်ကအစာကိုစုပ်ယူနိုင်စွမ်းနေအားနည်းလာတယ်မြေလွာတွေပျက်စီးလာတယ်ပြီးတော့မြေကိုအကျိုးပြုတဲ့ပိုးတွေနေထိုင်မှုတွေနည်းလာတယ်အဲ့ဒီအတွက်မြေဩဇာကိုဓာတုမြေဩဇာတို့ပိုကျွေးမှတာအပင်ကအတက်နှုံးပိုကောင်းလာတယ်လို့အထွက်နှုံးပိုကောင်းနိုင်တဲ့အနေအထားမျိုးတွေဖြစ်လာကြတယ်အဲ့ဒီအချိန်မှာတောင်သူတွေအနေနဲ့ကနေစဉ်းစားစရာဘာရှိလာလဲဆိုရင်အခုခေတ်ကာလမှာမြေစီတွေအစမတန်ဈေးတက်နေပါတယ်အရင်တော့2600 2800နဲ့ပလဲအိတ်တွေမြေစီအိတ်တွေကအခုခေတ်ကာလမှာကုန်ကျစရိတ်တွေများလာတဲ့အချိန်မှာအနည်းဆုံး8000နဲ့3သိန်းဝန်းကျင်လောက်ဖြစ်လာခဲ့တယ်ဒါလက်တွေ့စိုက်ပျိုးနေတဲ့တောင်သူတွေကိုယ်တိုင်မျက်ဝါးထင်တွေတွေ့နေရတဲ့အခြေအနေလေးပဲဖြစ်ပါတယ် transform လေးကိုသုံးဆွဲရင်းနဲ့ဘယ်လိုမျိုးပုံစံမျိုးသုံးဆွဲရမလဲကုန်ကျစရိတ်တွေဘယ်လောက်ထိသက်သာသွားနိုင်မလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ကမိတ်ဆွေတို့ဒီနေ့ဝင်မျှပေးပါမယ်အဲ့လို transform အကြောင်းလေးကိုဝင်မျှရင်းနဲ့ကျွန်တော်တို့ဒီရေပြင်းမှုန့်လေးအကြောင်းမှာအနှဲငယ်ဝင်မျှပြီးသွားပါမယ်ဟုတ်ပြီမိတ်ဆွေတို့ကနေတမန်းခုတ်တယ်အကျန်းတစ်ထပ်ထွန်တယ်ဒုတိယအချောမထွန်ရင်နှစ်ကြိမ်ထွန်တဲ့အချိန်မှာပထမတစ်ကြိမ်အကျန်းထွန်ပြီးပြီဆိုတာနဲ့ဒီမြေပြင်းမှုန့်လေးကိုကြောလွယ်ဆေးဖြန်းမုံတစ်ပုံးမှာ20 gram သို့မဟုတ်30 gram ထည့်ပါတဧကကို4ပုံးသို့မဟုတ်5ပုံးဖြန်းပေးပါဗျတစ်ကြိမ်ဖြန်းရင်လုံလောက်ပါတယ်ဒါကပုံမှန်စိုက်ပျိုးလို့ဖြစ်ထွန်းနေတဲ့မြေမှန်သမျှဆိုတစ်ကြိမ်သုံးရင်လုံလောက်ပါတယ်တဧကကို100 gram လောက်မြေပြင်မုန့်100 gram လေးကိုရေနဲ့ဖြော်ပြီးတော့ဆေးဖြန်းမုန့်4ပုံသို့မဟုတ်5ပုံ20 gram သုံးရင်ကျွန်တော်တို့5ပုံသုံးမယ်30 gram သုံးမယ်ဆိုရင်တော့3ပုံသို့မဟုတ်4ပုံလဲမြေကိုဖြန်းပေးပါဗျပြီးတော့မှနောက်ထပ်3-4ရက်လောက်ကြာပြီဆိုမှအချောလေးတစ်ထက်ထွန်ပြီးပါအဲ့ဒါဆိုရင်မြေပေါ်မှာရှိတဲ့ချိန်ငံဓာတ်တွေကိုညီညွတ်များသားစေတဲ့အပြင်မြေကိုထွန်လိုက်တဲ့အချိန်မှာအပေါ်မြေအောက်မြေအပေါ်ရောက်တဲ့အခါမှာမြေရဲ့တည်ဆောက်မှုကိုပြန်လဲပြုပြင်ပေးပါတယ်တရားဒီမှာမြေပြင်မှုန့်ကိုတစ်ချိန်ပဲသုံးရမှာဖြစ်ပါတယ်ဒါကမိတ်ဆွေတို့ရဲ့လယ်မြေတွေကိုပုံမကောင်းမွန်တဲ့မြေတွေဖြစ်ဖို့အတွက်မြေပြင်မှုန့်ကိုတစ်ချိန်သုံးမှာသုံးပြီးပြီဆိုရင်ကျွန်တော်တို့ကမျိုးစေ့ကိုမျိုးစေ့ကိုလူးနယ်မလားစိန်မလားဖြန်းမလားဆိုတဲ့အနေအထားကိုရောက်ရှိလို့လာပါပြီမြေပြင်နာကိုမြေပြင်မုန့်လေးနဲ့ပြင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ transform အစိမ်းလေးကနေပြီးတော့စပြီးတော့အသုံးပြုရမှာဖြစ်ပါတယ်ဘလို့အသုံးပြုရမလဲဒီ transform အစိမ်းလေးကိုမျိုးစေ့စိန်တဲ့အချိန်သို့မဟုတ်လူးနယ်တဲ့အချိန်ဖြန်းတဲ့အချိန်မှာတွေကသုံးလို့ရပါတယ်
အဲ့ဒီပုံစံလေး၃မျိုးကျွန်တော်ကမိတ်ဆွေတို့ကွက်ကွက်ပြားပြားလေးဖြစ်အောင်မြင်ပြပေးပါမယ်အကယ်၍မိတ်ဆွေတို့ကလေဤကလည်းနေတယ်450ဤကလောက်ရှိရဲ့မိတ်ဆွေတို့ကလူးနေပြီးသုံးဆွဲခြင်းနဲ့ဆိုရင်တော့ကျွန်တော်တို့1လီတာရေတန်ဘူးတဘူးမှာငင်းကောင်းစတီစွန်း2စွန်းထည့်ပါဗျအဲ့ဒီ1လီတာရေတန်ဘူးတဘူးကစပားနှစ်တင်းကိုလုံလောက်အောင်လူးနေလို့ရပါတယ်ရွှဲနေအောင်လူးနေစရာမလိုပါဘူးခတ်ဆိုခတ်ဆက်ကလေးလူးနေပြီးတနာကြီးလောက်နှက်ထားပါပြီးမှမိတ်ဆွေတို့အဲ့ဒီလူးနေထားတဲ့မျိုးစေ့မျိုးစပါးတွေကိုကျဲမယ်ဆိုရင်ငှက်မကောက်ဘူးခရုမစားဘူးအညောက်ထွအားပိုကောင်းတယ်အပေမြန်ဖြစ်တဲ့ယာဒီဥရုပြောင်းလဲမှုတံကိုပို့ပြီးတော့အကြံကြံ့ခံရက်တည်နိုင်တဲ့ရိတ်သိမ်းငိမ်စောစေပါတယ်ဒါကလူးနေတဲ့အစင်မှာတချို့ဧကတွေအများများတဲ့တောင်သူတွေအနေနဲ့လူးနေရမှာစိတ်ဝင်စားဘူးအလုံးရှုပ်တယ်အဲ့ဒီအတွက်ဘာလုပ်လဲသူတို့ကစိန်တဲ့နီးနဲ့တုံးကြတယ်စိန်မယ်ဆိုရင်ရေ9ကလန်ရေလီတာ20ကိုပုံတစ်ပုံနဲ့ကိုထည့်ပါထည့်ပြီးလို့ရှိရင်အဲ့ဒီထဲမှာကျွန်တော်တို့က transpound ကိုစတီးစွန်းနဲ့2စွန်းတနည်းအားဖြင့်20 cc ပါရေ9ကလန်ကို20 cc ထည့်ပြီးအဲ့ဒီထဲမှာမျိုးစပါးကိုစိန်ပါစိန်ပြီးတော့မှွေမယ်မှွေလို့ရှင်အပေါ်မှာအဖြုံးတွေတက်လာမယ်အဲ့ဒီအဖြုံးတွေကိုဖယ်ပေးပါဒါဆိုစပါးပေါင်းဖြစ်ခြင်းကိုတတ်တာစီပါတယ်အဲ့ဒီမှာမျိုးစေ့ကိုစိန်တာဘလောက်ကြာစိန်ရမလဲအနည်းဆုံး1နာရီ2နာရီတချို့ဆို4နာရီစိန်တယ်တချို့ဆိုနေတော့စိန်တယ်မိတ်ဆွေတို့စိန်လို့ရတယ်စိန်ပြီးပြီဆိုရင်ကျဲပတ်လို့ရပါတယ်အဲ့ဒါဆိုလဲစောစောကပြောသလိုပဲငှက်ကောက်တာတွေခရုစားတာတွေပြီးလို့တတ်တာစီတဲ့အပြင်အညောက်ထွအားကောင်းတဲ့အပေမြန်ဖြစ်စေပါတယ်ဗျတချို့ကစိန်တာလဲစိတ်ဝင်စားဘူးဖြန်းချင်တယ်နေအောင်တော်တော်များများမှာတောင်သူတွေဘာအလုတ်များတာပုံလုတ်တဲ့ပုံစံအများစုကဘာလုတ်ကြလဲမျိုးစပါးအိတ်တွေကိုကန်နေချောင်းနေတဲ့ကိုပြစ်ချလိုက်တယ်ရေထဲကိုပြစ်ချလိုက်တယ်တချို့ကညက်နေပြစ်ချတယ်တညာလုံးစိန်ထားတယ်မနဲ့ကြမှာစေတယ်တချို့ကမနဲ့ခင်းထဲကနေရေထဲကိုချလိုက်တယ်ညကြရင်စေတယ်တချို့ဒေသမှာ1ရက်စိန်တယ်တချို့ဒေသမှာ2ရက်စိန်တယ်တချို့ဒေသမှာ3ရက်စိန်တယ်စပားပြင်ရဲ့တက်တန်းမော်လိုက်ပြီးတော့ရက်စိန်တဲ့ရက်ကလည်းမတူနိုင်ပါဘူးအဲ့လိုမျိုးစိန်ပြီးတော့မျိုးစပါးအိတ်တွေကိုဆယ်လိုက်ပြီးဆိုပါစို့ညနေစိန်နောက်နေ့မနေ့ကျဲမယ်ဆိုရင်မျိုးစပါးအိတ်ဆယ်ပြီးမျိုးမကျဲခင်အိတ်ပေါ်ကနေပြီးတော့ဆေးဖြန်းမုံတစ်ပုံးမှာဆေးအစိမ်းလေးကိုစတီးစွန်း2စွန်း20 cc ထည့်ပါအပေါ်ကနေမျိုးစပါးအိတ်ပေါ်ကနေရွှဲလေးအထက်အောက်ကိုဖြန်းပေးပါဖြန်းပေးပြီးတော့မှမိတ်ဆွေတို့ကအိတ်တွေကိုစီထားအဲ့ဒီမှာမိတ်ဆွေတို့ကအပူအေးအညောင်းဖောက်ထားတာဖြစ်တဲ့အတွက်ထွက်စာပြုတ်နေတဲ့အစို့လေးတွေကဒီဆေးရည်ကိုလောင်းလိုက်တဲ့အိတ်ခွန်မောကနေတဆင့်လောင်းလိုက်တဲ့ဆေးရည်ကိုစုပ်ယူလိုက်တဲ့အချိန်မှာအပင်ရဲ့ကိုခံအားကိုပိုကောင်းစေပါတယ်မျိုးစေ့မှာပါတဲ့မှုဓာတ်တို့ပေါင်းဓာတ်တို့ဘက်တီးရီးယားပိုးတွေကိုက်ချင်းတွေကိုလုံးဝတတ်တာစေပါတယ်ဗျဒါကတော့မိတ်ဆွေတို့လူးနေတဲ့နေရာမှာပဲ33စိန်တဲ့နေရာမှာပဲ33ဖြန်းတဲ့နေရာမှာပဲ33မိတ်ဆွေတို့အစင်းပြေသလိုအသုံးပြုလို့ရပါတယ်အဲ့လိုအသုံးပြုပြီးတော့မျိုးစပါးကိုမြေမှာကျဲလိုက်ပြီးကျဲပြီးတော့မြည်သည့်အပင်မဆိုးမျိုးစေ့တစ်စိတ်ကမြေမှာကျရောက်ပြီးတော့အနည်းဆုံး9ရက်တချို့ဆို9ရက်9ရက်အဲ့ဒီလောက်မှစပြီးမြေမှာအမြင့်ဆွဲပါတယ်ဗျဒါဆိုကျွန်တော်တို့ကဆေးဖြန်းမယ်ဆိုရင်မြေမှာအမြင့်ဆွဲပြီးမှဖြန်းရင်ပိုကောင်းပါတယ်အဲ့ဒီအတွက်ကျွန်တော်ကတော့ကျွန်တော်ရဲ့မိတ်ဆွေတောင်သူတွေဆိုရင်အပင်10ရက်သားကနေစပြီးဖြန်းခိုင်းပါတယ်9ရက်မှမဖြန်းခိုင်းဘူး9ရက်မှမဖြန်းခိုင်းဘူးမျိုးစပါးတွေလေခွက်ထဲကိုကျဲလိုက်တယ်ကျဲပြီး10ရက်သားဆိုတာနဲ့ကျွန်တော်တို့ကြောလွယ်ပုံတစ်ပုံ16လီတာ18လီတာလီတာ20စက်နဲ့ဆေးဖြန်းမုံတစ်ပုံမှကျွန်တော်တို့မြင်းကောင်းစတီးစွန်းတစွန်းဒါမှမဟုတ်ဆေးထိုးအပ်တဲ့ချိန်မဲ့ဆိုရင်တော့10 cc ထဲပါတဧကကို3ဘုံသို့မဟုတ်4ဘုံဖြန်းပတ်ပေးပါဘလို့ဖြန်းပေးရမှာလဲရေမုံရေမွားနဲ့ဖြန်းပေးပါအခုကျွန်တော်ပြောနေတယ်ဆိုတာကျဲခင်းအတွက်ဖြစ်ပါတယ်ဗျမဟုတ်ဘူးကျွန်တော်တို့ကပြိုးခင်းပြိုးထောင်ပြီးစိုက်တာပြိုးထောင်ပြီးစိုက်ရင်တော့ဆေးဖြန်းမုံတစ်ပုံမှာ9 cc ပဲထည့်ရပါမယ်ဗျဘာကြောင့်လဲအမြင့်တဲ့အရန်ရှည်တယ်ဆိုရင်မိတ်ဆွေတို့ပြိုးနှုတ်တဲ့အချိန်မှာနှုတ်ရတာအစင်မပြေဖြစ်မှာစိုးလို့ပါမြေပြင်မုံလေးနဲ့တစ်ချိန်မြေပြင်ပြီးပြီဆိုရင်တော့ပြိုးထောင်မယ်ဆိုရင်တော့ဆေးဖြန်းမုံတစ်ပုံမှာမျိုးကျဲပြီး10ရက်သားဆိုတာနဲ့ဆေးဖြန်းမုံတစ်ပုံမှာ9 cc ပဲထည့်ပါတဧက3ဘုံရေမုံရေမွားဖြန်းပေးပါ
ပြောထောင်မှာမဟုတ်ဘူးမျိုးကျဲခင်းသားဆိုရင်တော့ 10cc သုံးပေးပါစတီးစုံတစ်စုံသုံးပေးပါတအေက3ဘုံကနေ4ဘုံထိသုံးလို့ရပါတယ်ရေမုံရေမွားဖြစ်ဖို့တော့လိုပါတယ်ဗျဟုတ်ပြီဒါဆိုရင်10ရက်ချ10ရက်ချပြိုးခင်းဆိုရင်ကျွန်တော်တို့က 5cc 10ရက်ချသုံးမယ်ကျဲခင်းဆိုရင်တော့ 10cc နဲ့10ရက်ချသုံးပေးပါပြိုးထောင်တဲ့အခင်းတွေဆိုရင်20ရက်ပေါင်း20 22ရက်လောက်ထိပြိုးထောင်တတ်ပါတယ်ပြိုးထောင်ပြီးတဲ့အပင်နေဆိုရင်မိတ်ဆွေတို့ကောက်လိုင်းစီးတွေစီးတယ်ပြိုးနှုတ်တယ်လဲခွက်သေးကိုပြိုးကိုနှုတ်ပြီးရင်ချက်ချင်းမဆိုင်ပါနဲ့အရင်တော့ကျွန်တော်တို့သိရတဲ့အသည့်ကအပင်ကိုနှုတ်ပြီးချက်ချင်းဆိုင်ကြာထားရင်အပင်နေနွန်းတတ်တယ်အပင်နေသိနိုင်တယ်ပေါ့ဒါကျွန်တော်တို့သိခဲ့တဲ့အသည့်ဒါပေမဲ့ကျွန်တော်တို့တောင်သူမိတ်ဆွေတွေနဲ့တွေ့တဲ့အချိန်မှာတောင်သူမိတ်ဆွေတွေကြီးကဘဟုတုတတွေအသိပညာတွေရလာတယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်ရဲ့တောင်သူကိုယ်စားလှယ်ပေါ့အခုတော့ကိုယ်စားလှယ်ဖြစ်သွားပါပြီအရင်တော့တောင်သူပါအဲ့ဒီတောင်သူကိုယ်စားလှယ်ကကျွန်တော်ကသူ့ကိုမေးတယ်ကောက်လိုင်းစည်းတွေစီးပြီးပြီပြိုးနှုတ်ထားတဲ့စပားတွေဘာကြောင့်ချက်ချင်းမဆိုင်တာလဲအကိုတဲ့လေခွက်ထဲမှာ2ရက်လောက်ပစ်ထားရင်ပိုကောင်းပါလေဘာကြောင့်လဲလှဲမထားရဘူးထောင်ထားပါတဲ့ဒီနေရာကပြိုးနှုတ်ပြီးတဲ့စပားတွေကိုကောက်လိုင်းစည်းတို့လေထဲမှာ2ရက်လောက်ထောင်ထားတယ်ဆိုရင်တဲ့အမြင့်ဟောင်းထက်အမြင့်အသစ်တွေထွက်နှုံးပိုကောင်းပါလေတဲ့အမြင့်အဖြူစင်းနှုံးပိုကောင်းပါလေဒါဆိုအပင်ကပို့ပြီးတော့အမြင့်ဆွဲအားတွေပိုကောင်းလာတတ်ပါတယ်တဲ့နောက်ပိုင်းမှာတွေ့ရတောင်သူတွေဆိုပြောပါတယ်ပြိုးထောင်မယ်ဆိုရင်ပြိုးပင်ကိုနှုတ်ပြီးရင်မြေမှာချက်ချင်းကောင်းမဆိုင်ပါနဲ့1ရက်2ရက်လောက်ထောင်ထားပါအဲ့လိုထောင်ထားပြီးတော့အမြင့်ပွားအားတွေအမြင့်ဖြူတွေအသစ်ထပ်ထွက်လာပြီဆိုတော့မှကောက်ဆိုင်ပါဗျဒါဆိုရင်အပင်ရဲ့ကျန်းမာကြက်ခိုင်မှုတော့ပင်ပွားနှုံးကိုပို့ပြီးတော့ကောင်းစေပါတယ်ဒါကပြိုးထောင်ကောက်ဆိုင်တဲ့စိုက်ပြိုးတဲ့တောင်သူတွေအတွက်ကိုဝင်မြပေးခြင်းဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျဲခင်းသားမှာစိုက်ပြိုးတယ်ဆိုရင်တော့ကျွန်တော်တို့10ရက်ချဖြန်းမယ်စေးဖြန်းမုံတို့မှာစတီးစွန်တစွန်စေးထိုးအပ်တဲ့ချိန် 10cc တဲ့ပါတေက3ဘုံ3ဘုံ4ဘုံရေမုံရင်မွားနဲ့ဖြန်းပေးပါဗျအဲ့လိုမိတ်ဆွေတို့ကအစိမ်းလေးကိုပဲသုံးဆွဲရမှာဖြစ်ပါတယ်အဝါကိုလုံးဝမသုံးသေးပါဘူးဗျအခုမိတ်ဆွေတို့ကနေသုံးဆွဲရင်းနဲ့တလာသားရောက်သွားပြီဆိုရင်တော့ကျွန်တော်တို့စေးဖြန်းမုံတစ်ဘုံမှာမော်တာဘုံစက်ဘုံလက်ဘုံကြိုက်တာတော့စေးဖြန်းဘုံတစ်ဘုံမှာစတီးစွန်းနဲ့ဆိုရင်တော့2စွန်းစေးထိုးအပ်တဲ့ချိန်မဲ့ဆိုရင်တော့ 20cc ထည့်ရပါမယ်တလာသားဖြစ်ပြီဆိုတာနဲ့ 20cc ထည့်ပါတအေကကို3ဘုံ3ဘုံ4ဘုံရေမုံရေမွားနဲ့အစင်ပြေသလိုဖြန်းပေးပါဗျရေသွင်းဆိုင်တဲ့စပတ်လေခွက်တွေဆိုရင်တော့3ဘုံလောက်ဖြန်းရင်လုံလောက်ပါတယ်ရေတချို့ကတော့လေခွက်ထဲမှာရေတင်နဲ့ရေကြမခံဘူးဘာကြောင့်လဲသဲနည်းနည်းဆန်တဲ့အတွက်အဲ့လိုမြေမျိုးတွေရေကိုကြာရှည်မထိန်ထားနိုင်တဲ့လယ်တွေပဲဖြစ်ဖြစ်ပူပြင်း၆သွေးတဲ့ဒေသမှာရှိတဲ့လယ်တွေပဲဖြစ်ဖြစ်တောင်ယာလှေကလေးစိုက်ပျိုးတဲ့လယ်တွေမှာပဲဖြစ်ဖြစ်အဲ့လိုလယ်မျိုးဆိုရင်တော့ရေရဲ့အဆိုဓာတ်ကိုအပင်ကလောက်ငအောင်ရရှိဖို့အတွက်4ဘုံဖြန်းပေးဖို့တော့လိုပါတယ်ဗျ3ဘုံမဟုတ်ပါဘူး4ဘုံဖြန်းပေးပါရေသွင်းစိုက်တဲ့မြေကန်အနေထားလေးကလည်းတင်တင်မြတ်နေတယ်ဆိုရင်တော့3ဘုံပဲဖြန်းရင်ကိုလုံလောက်ပါတယ်အဲ့ဒါကတော့စပားပင်တလာသားဖြစ်ပြီဆိုရင်တော့ကျွန်တော်တို့ transform ကို2စွန်းဖြန်းပေးရပါမယ်အဲ့လိုဖြန်းပေးနေတလာသားကြော်ပြီဆိုရင်တော့ကျွန်တော်တို့15ရက်ချာတစ်ချိန်ဖြန်းပေးရပါမယ်15ရက်ချာ15ရက်ချာ15ရက်ချာအစိမ်းလေးကိုစေးဖြန်းမုံတစ်ဘုံမှာ2စွန်းစေးထွန်းတဲ့ချိန် 20cc တဲ့ပါတေကကို3ဘုံ3ဘုံ4ဘုံအစင်ပြေသလိုမိတ်ဆွေတို့ဖြန်းပတ်ပေးလို့ရပါတယ်အဲ့လိုသုံးဆွဲရင်းနဲ့မိတ်ဆွေတို့မှု့စားကပ်ပြီးဆိုရင်တော့ကျွန်တော်တို့စေးဖြန်းမုံတစ်ဘုံမှာအစိမ်းလေးကိုစတီးစွန်း2စွန်း 20cc အဝါလေးကိုစတီးစွန်း2စွန်း 20cc နှစ်မျိုးပေါင်း 40cc ထည့်ပြီးတော့ဖြန်းပတ်ပေးရပါမယ်တအေကကို3ဘုံ3ဘုံ4ဘုံဖြန်းပတ်ပေးရပါမယ်ဘာကြောင့်ဖြန်းတာလဲအစိမ်းလေးအားကြတော့အပင်အတွက်လိုအပ်တဲ့အများလိုဓာတ်တွေပါတယ်အများလိုဓာတ်ကဘာဘီကိုလှုပ်ဆောင်ပေးလဲဆိုရင်မြစ်ပွားအားကောင်းတယ်ပင်ပွားအားကောင်းတယ်ပင်စီတုတ်ခိုင်မှုအားကောင်းတယ်အရွက်တွေပြည့်တယ်ရွက်ပြားကြီးတယ်အစာချက်လုံးမှုကိုအားကောင်းစေတယ်ရာသီဥတုပြောင်းလဲမှုတန်ကိုခံနိုင်ရရှိတယ်ရေငတ်တန်နဲ့ရေအမြုပ်ခံတယ်အပင်တနှုံးကိုညီစေတယ်ပြီးတော့ပင်ပွားအားကောင်းဖို့ယောဂနဲ့ပိုးမွားဒဏ်ကိုခံနိုင်ရရှိဖို့အစိမ်းရောင်လေးကလုပ်ပေးပါတယ်မှုတ်ကတဲ့အချိန်မှာဘာကြောင့်အဝါရောင်လေးကိုတွဲဖက်သုံးဆွဲရလဲဆိုရင်ထွန်းလာတဲ့အနှံတွေရှည်ဖို့အနှံတွေနို့ရခဲတဲ့အချိန်မှာဒင်းပြေးကြက်ပြေးဖြစ်ဖို့အစိအစံအောင်မြင်ဖို့အထားခံဖို့အနက်အရသာကောင်းမွန်ဖို့ဝိတ်ချိန်စည်းစေဖို့ဒါတွေကိုအဝါလေးကလှုပ်ဆောင်ပေးပါတယ်ဗျအဲ့ဒါကြောင့်
မျိုးစေ့ကိုစပြီးတော့သုံးဆွဲတဲ့အချိန်မှာလူးနေတာပဲဖြစ်ဖြစ်စိန်တာပဲဖြစ်ဖြစ်ဖြန်းတာပဲဖြစ်ဖြစ်ပြီးတော့မျိုးကျဲပြီးတာပဲဖြစ်ဖြစ်ပြိုးထောင်ထောင်ကျဲခင်းပဲဖြစ်ဖြစ်အစိမ်းလေးကိုပဲစသုံးပေးရမှာဖြစ်ပြီးတော့မှုတ်ကတ်ချိန်ရောက်မှသာအစိမ်းအဝါကိုတွဲသုံးပေးရပါမယ်ဆုံးကကျွန်တော်ဝင်းပြခဲ့တယ်လို့ပဲစေးဖြန်းမုံတစ်ပုံးမှာအစိမ်းလေးကိုစတီးစွန်း20cc အဝါလေးကိုစတီးစွန်း20cc ဇာတူရောပြီးတော့တေကားကို3ပုံ3ပုံ4ပုံဖြန်းပက်ပြီးပါဗျအဲ့ဒါဆိုရင်တော့မိတ်ဆွေတို့ရဲ့အစေးအစံတွေကဒင်ပြစ်ချက်ပြစ်ဖြစ်မယ်အထားခံမယ်အယောင်တွေလှလာမယ်အထွန်းနှုံးတွေကျိုးလာမယ်အထားပြီးတော့စပားတွေဆိုကြိတ်တဲ့အခါမှာအကြေနဲမယ်အကျိတ်ခံမယ်ပြီးတော့တာရှည်အထားခံနေဆိုလို့ရှင်လဲအထားခံလာတယ်တိုးလွယ်ခြင်းကနေကင်းဝေးစေပါတယ်ဗျဒါကတော့ transform ကိုသုံးဆွဲရမယ်ပုံစံလေးကိုကျွန်တော်ကမိတ်ဆွေတို့ဝင်ပြပေးခြင်းဖြစ်တယ်အကယ်၍စပားတောင်သူတွေအခုဆိုရင်ကျွန်တော်ဆိုရင်ရန်ကုန်မှာနေပါတယ်ဒါပေမဲ့အခုလက်ရှိကျွန်တော်ပသိမ်ကိုရောက်နေပသိမ်မှာရှိတဲ့တောင်သူတွေနဲ့တွေ့ဆုံတဲ့လက်ကွက်တွေကိုလိုက်ပြီးတော့ကွင်းစင်လေးလာပေးတယ်စစ်ဆေးပေးတာဒီရာသီမှာဘာတွေအဖြစ်များလဲနီတိုအဖြစ်များတယ်ပြီးလို့ရှင်စစ်ပိုးကြတာတွေအဖြစ်များတယ်ပြီးလို့ရှိရင်ရွှေခီးတွေအကြများတယ်ပြီးလို့ရှိရင်နောက်တစ်ခုကဘာတွေဖြစ်လဲဆိုရင်ကျွန်တော်တို့စုပ်စားပိုးတွေကြတာအဖြစ်များပါတယ်အဲ့ဒါကြောင့်မလို့တချို့ဆိုပြင်းပြူဖလန်ပြူတွေကြတာတွေများတယ်အခုကျွန်တော်တို့ဆိုသွားတွေးတဲ့လဲတွေ transpound သုံးတယ်တချို့နေရာမှာနီတိုလေးတွေဖြစ်နေတယ်အဲ့ဒါဘာကြောင့်လဲတန်စိတ်များလို့ပါစပယ်ရွက်တွေမှာဆိုရင်တန်ကြီးကွက်တွေရွက်ဖျားတွေခြောက်နေတယ်တန်ကြီးကွက်တွေဖြစ်တယ်အပင်တွေကပုတိုတိုလေးတွေဖြစ်နေတယ်နီတိုလေးတွေဖြစ်တယ်ဆိုမိတ်ဆွေတို့ကလေးလာရမှာအချက်3ချက်ရှိပါတယ်နံပါတ်1စပားပင်ရဲ့ပင်စီအဖက်လေးတွေကိုဖျဲကြည့်ပါလှေးပိုးလို့ခေါ်တဲ့ကြက်တန်းလိုအကောင်လေးတွေရှင်လဲနီတိုဖြစ်နိုင်ပါတယ်ဟုတ်ပြီလှေးပိုးလည်းမရှိဘူးကြက်တန်းလိုအကောင်လည်းမရှိဘူးကြက်တန်းလိုအကောင်ဖြစ်တယ်လှေးပိုးလေးတွေမရှိဘူးဒါပေမဲ့ရွက်ဖျားတွေကခြောက်ပြီးနီးနေတယ်ဆိုရင်မိတ်ဆွေတို့ရေကိုကြည့်ပါရေကညစ်နေလိမ့်မယ်အမြုပ်တွေအရန်ထားနေမယ်ဆိုဒါတန်တက်တွေများနေပါတယ်အချင်တက်တွေလွန်ကဲနေပါတယ်အဲ့ဒါဆိုရင်မိတ်ဆွေတို့ရေကိုဖောက်ထုတ်ချဖို့လိုပါတယ်ဒါနံပါတ်2အချက်ပါနံပါတ်3အချက်ကျတော့မြေညံ့နေတယ်မြေမှာအချင်တက်တွေလွန်ကဲနေရင်လည်းအပေမတက်ပါဘူးအပေတော့ဖြစ်တယ်အပေမတက်ဘူးတချို့ကျွန်တော်တို့မြေတွေသွားတိုင်းပြီးတဲ့အချိန်မှာတချို့လည်းမှာ pH level 4.5 ထိပဲရှိပါတချို့နေရာတွေဆိုရင်ကနန်းအောင်မဖတ်တော့ပတ်လေကတင်းပေါင်ကိုတိုင်းရင် pH level 5ရှိရယ်ဒါပေမဲ့လေတဲကိုကရေကိုထိလိုက်တာနဲ့ခဏမပြတော့ဒါမျိုးလေးလေပါတယ်ဗျဒါကတော့ကျွန်တော်ကွင်းစင်းတဲ့အခါမှာတွေးရတဲ့အချက်တွေဖြစ်ပါတယ်အဲ့လိုမျိုးတွေဖြစ်လာခဲ့မယ်ဆိုရင်တော့မိတ်ဆွေတို့က transform ကို9ရက်ချာ3ချိန်ဖြန်းရင်အဲ့ဒီနီတိုယောဂတွေကိုတိတ်တိတ်တာတာတတ်တာစေပါတယ်ဒါကတော့ကျွန်တော်ရဲ့လက်တွေ့လေးကိုမိတ်ဆွေတို့ဝင်ပြပေးခြင်းဖြစ်တယ်တချို့ကစစ်ပိုးကြတယ်စစ်ပိုးကြရင်စပားပင်ရဲ့ပင်စီပရိုပိုးထိုးသွားတယ်။ပူတိုင်းကဂျက်ပိတ်ကြီးဖြစ်သွားတယ်။ထွက်လာတဲ့စပယ်ရွက်တွေကတွန်းတွန်းခောက်ခောက်နဲ့လိမ့်လိမ့်ကြီးတွေဖြစ်လာတယ်။အဲ့လိုစစ်ပိုးကြတဲ့တောင်သူတွေကျွန်တော်စီမှာရှိတယ်။သူတို့လည်း transform အစိမ်းရောင်လေးကို9ရက်ချာ3ချိန်ဖြန်းတဲ့အချိန်မှာအရန်တက်တာသွားတဲ့ရလက်ကောင်းတွေရရှိခဲ့ပါတယ်ဗျ။ဒါကတော့ကျွန်တော်ရဲ့ကိုယ်တွေ့လေးနဲ့ကျွန်တော်ရဲ့တောင်သူတွေရလက်ကိုဝင်းပြပေးခြင်းဖြစ်ပါတယ်။အဲကြောင့်ကျွန်တော်ရဲ့ live လေးကိုအစားကနေအဆုံးထိပူပေါင်းပါဝင်ကြည့်ရှုပေးတဲ့တောင်သူမိတ်ဆွေတွေလည်း transform လေးကိုသုံးဆွဲရင်းနဲ့အထွန်းနှုံးတွေတိုးကြပါစေ